အားလုံးကိုမင်္ဂလာပါတစ်ချိန်တော့ကျွန်တော်ကြုံဖူးခဲ့တဲ့ဘာသာရေးဆွေးနွေးမှုအကြောင်းကိုဒီနေ့ပြောပြမှာဖြစ်ပါတယ်ကျွန်တော်အကြောင်းကိုတော့လူတိုင်းသိနေပါပြီကျွန်တော်ဒီဟိန္ဒူဘာသာဝင်မှာမိသားစုမှာမွေးဖွားပြီးမှနော်ဗုဒ္ဓဘာသာဝင်တယောက်နော်ဒါပေမဲ့ဟိန္ဒူဘာသာကဗုဒ္ဓနဲ့တိတ်မဝေးဘူးဒါကြတော့အရန်ပြောစရာလည်းမလိုဟိန္ဒူဘာသာနဲ့ကျွန်တော်ဗုဒ္ဓဘာသာဝင်တယ်ဆိုတာကထွတ်ထွတ်ပြောစရာမလိုဘာဖြစ်လို့ဟိန္ဒူဘာသာမှာကျတော့ဗုဒ္ဓကိုလည်းကိုယ်ဖယားအဖြစ်လက်ခံထားပြီးသားဖြစ်နေတယ်ဒါပေမဲ့မွေးဖွားလာတော့ဟိန္ဒူဘာသာနဲ့ဗုဒ္ဓဘာသာနှစ်ခုမှမွေးဖွားလာတယ်လူတယောက်ပြောလဲရပါတယ်ကျွန်တော်ဟိန္ဒူဘာသာနဲ့ဗုဒ္ဓဘာသာကူးသွားတယ်ဆိုတာမျိုးတော့အထူးပြောစရာမလိုအဲ့ဒါကြတော့ဘာဖြစ်လို့လဲဆိုတော့ဟိန္ဒူဘာသာမှာကဗုဒ္ဓကိုလည်းတစ်ခါတည်းဖယားတဆုအဖြစ်သူတို့ကယုံကြည်ထားပြီးသားအတ္တဝါဒကိုလက်ခံထားပေမဲ့ဗုဒ္ဓကိုလည်းငါတို့ရဲ့ဖယားဆိုပြီးမှလက်ခံထားတာတော့ရှိတယ်ဒါပေမဲ့ဂါဂနာနာလက်ခံတာမဟုတ်ဘူးအနိတ္တရာကိုတီးပြီးလက်ခံတာမဟုတ်ဘူးเนาะနေပေါ်နိုင်ငံမှာเนาะမွေးဖွားခဲ့တဲ့ဗုဒ္ဓဂါယာမှာတပိညုတဉာဏ်တော်ကိုရတော်မူခဲ့တဲ့ဆိုတဲ့အဲ့လိုမျိုးတမိုင်းအရာကြတော့မကင်းလို့လူမျိုးအရာလည်းမကင်းတော့ကျွန်တော်တို့ကဟိုနေပေါ်နိုင်ငံရဲ့စင်ဆက်တွေပေါ့နော်ကျွန်တော်တို့အဖို့တွေကနေပေါ်နိုင်ငံတွေကနေလာတာဆိုတော့ဗုဒ္ဓကလည်းနေပေါ်နိုင်ငံမှာမွေးဖွားပြီးနော်လုံဝနီမှာမွေးဖွားပြီးမှဟိုဗုဒ္ဓဂါယာမှာသွားပြီးမှဖယားအဖြစ်သွားတာပေါ့နော်ဖယားဖြစ်တဲ့နေရာတော့ဟိုဗုဒ္ဓဂါယာဆိုတော့အခုအိန္ဒိယနိုင်ငံထဲမှာဖြစ်သွားရေပေါ့အဲ့ဒါတွေအားလုံးပေါင်းလိုက်တော့အဲ့ဒီဟိန္ဒူဘာသာထဲမှာဗုဒ္ဓကတမိုင်းအရာလဲကင်းလို့မကင်းမှုပေါ့ဗျာအဲ့ဒီကြောင့်လို့သူတို့ကဖယားအဖြစ်လက်ခံထားတာတွေ့ရတယ်ကျွန်တော်ငယ်ကလေးကဆိုကျွန်တော်တို့အိမ်မှာလဲဟိန္ဒူနတ်ဖယားတွေလဲရှိတယ်ဗုဒ္ဓဓာတ်ပုံတွေလဲကျွန်တော်တို့အတူတူကကိုးကွယ်ပါတယ်အဲ့ဒီကြောင့်လို့ကျွန်တော်တို့ကအယံဝေးတာတော့မဟုတ်ဒါပေမဲ့တရားနဲ့ကြည့်ရင်တော့တကယ်ဝေးတာတကယ်ကိုဝေးတာဘာဖြစ်လို့လဲဆိုတော့ဓာတ်ပုံကိုပဲကိုကငါတို့ဖျားလို့ပြောထားတာဒါပေမဲ့ဗုဒ္ဓရဲ့တရားကိုကျွန်တော်တို့မသိသမျှကာလပတ်လုံးကကျွန်တော်တို့တအားဝေးတာဟိုလုံးဝမကူကွယ်ဘူးဗုဒ္ဓကိုဘာမှမသိဘူးဆိုအဲ့ဒါဝေးတာကတစ်မျိုးဟိုနင်းလေးရှိပြီးမှလက်ခံတယ်လို့နဲ့လက်မခံနိုင်တာဗုဒ္ဓရဲ့ဓာတ်ပုံကိုရနေတိုင်းမြင်နေရတဲ့အိမ်မှာဒါပေမဲ့သူတရားဗုဒ္ဓကဘာဟောသွားခဲ့တယ်ဆိုတာကိုဘာမှ knowledge မရှိဘူး zero ပဲအဲ့ဒီငါးပါးသီလတော့ကောင်းကောင်းမရွတ်တတ်ဘူးဆိုတော့နီးတယ်လို့နဲ့ဝေးနေတာပေါ့ဗျာပြောပြရမယ်ဆိုရင်တော့ဖားတကောင်လို့ပေါ့ဗျာဟိုဖားကဂျပန်ရဲ့အောက်မှာနေပြီးမှဟိုဂျပန်ပေါ့နော်ဂျပန်လေးကကျွန်တော်တို့ရေထဲမှာပေါ့နော်ရေထဲမှာအပေါ်မှာတခါတည်းပန်းလာလေအဲ့ဒီပန်းရဲ့အရသာတွေကိုပြားကောင်တွေကလာပြီးမှယူသွားတယ်အရသာတွေအကုန်လုံးပြားကောင်တွေကဝေးအရေအနဲ့လာပြီးမှယူသွားတယ်ဒါပေမဲ့အဲ့ဒီဂျပန်ရဲ့အောက်မှာဂျပန်အပင်ရဲ့တက်အောက်မှာကျတော့ဖားတကောင်ရှိတယ်အဲ့ဒီဖားတကောင်ကျတော့ဟိုးရေအထက်မှာရှိတဲ့ဂျပန်ရဲ့အရသာကိုဘာမှမသိဘူးသူအဲ့ဒီဂျပန်ရဲ့အောက်မှာပဲနေမှအမြဲတမ်းဝိုင်းဆိုပြီးမှပဲအတန်ပဲပေးလေးရှိတယ်ထိုဖားဥပမာနဲ့ပဲကျွန်တော်တို့ကိုလည်းအဲ့လိုပြောလို့ရပါတယ်ဆိုလို့ချင်တာအိမ်မှာတော့ဗုဒ္ဓဓာတ်ပုံတွေကတ်ထားပါတယ်နေစဉ်ထားလိုက်ရင်မနဲ့ထားတိုင်းဗုဒ္ဓကိုတော့မြင်နေရတယ်ဗုဒ္ဓရဲ့ဓာတ်ပုံကိုမြင်တော့ဗုဒ္ဓကိုမြင်တဲ့သဘောမျိုးပဲမှာပေါ့ဗျာဒါပေမဲ့တရားရှုတော့နဲ့ကြည့်လိုက်တော့ကျွန်တော်တို့ကဟိုဖားတကောင်လို့ဖြစ်နေပြီနေပေါ်နိုင်ငံမှာစင်တလာတဲ့နေပေါ်စကားလည်းတတ်တယ်နော်ဟိန္ဒူစကားလည်းတတ်တယ်ဖယားပွင့်တဲ့နိုင်ငံနဲ့စင်တက်လာတဲ့လူမျိုးဖြစ်ပေမဲ့ဒါပေမဲ့ဗုဒ္ဓဘလို့ပုံကုန်လဲဆိုတာကိုဂါဂနာနာမသိတဲ့စရင်မှာပါခဲ့တယ်အရင်တော့စကားအခုကတော့တော်တော်လေးကိုသာသနာပြန်ထွန်းကားလာပြီကျွန်တော်တို့ဂေါ်ခဆရာတော်တွေကနော်နေပေါ်တို့အိန္ဒိယတို့မြန်မာနိုင်ငံအိန္ဒိယနိုင်ငံမှာလည်းဆရာကြီးဥက္ကိုရင်ကအားလို့အဲ့လိုမျိုးနာမည်ကြီးပုံကုန်တွေထွန်းကားလာတော့ဗုဒ္ဓသာသနာကိုတော်တော်လေးပြန်နေပေါ်အိန္ဒိယဘက်မှာသာသနာပြ
ပြန်ပွားသွားတယ်လို့ပြောရမှာပေါ့ဒါပေမဲ့လူဦးရေအရာတော့ဘာမှတော့မဟုတ်ဘူးဒါပေမဲ့အရင်ထက်ဆိုင်တော့ပုံမှန်တက်တာတာပေါ့အဲ့ဒီတခိပြန်ဗုဒ္ဓရဲ့အဲ့ဒီနိုင်ငံမှာဖွာတဲ့အဲ့ဒီနိုင်ငံမှာပွင့်တဲ့ဖရားရဲ့သာသနာကအဲ့ဒီနိုင်ငံမှာကွယ်ပြောက်တယ်လို့ဖြစ်ပြီးမှဟိုးအဝေးမြန်မာသီရိလင်္ကာလာအိုကမ္ဘောဒီးယားထိုင်းတရုတ်ဂျပန်အဲ့လိုမျိုးတွေနဲ့နော်တီဘက်တို့စားဟိုဘက်မှာတွေမှာပြန်ပွားတာပေါ့ဗျာအတော့ကမင်းကြီးရဲ့ကျေးဇူးလည်းပြောလို့ရတယ်ကျွန်တော်ဒီဗီဒီယိုတွေရှင်းမယ်နော်ကျွန်တော်ဗီဒီယိုတစ်ပုတ်က10မိနစ်ပဲလုပ်လို့ရတယ်ကျွန်တော်ဒါရိုက်ဒီ TikTok တွေရနဲ့ဗီဒီယိုလုပ်တယ်ဆိုတော့10မိနစ်ဆိုတော့ကျွန်တော်အပိုင်းတွေက1နဲ့3လေးဖြစ်တော့မယ်ကျွန်တော်ဒီနေရာမှာတကယ်အရင်တော့တကယ်ခရိယန်ဘာသာဝင်တကယ်ချင်းနဲ့ဒီဗုဒ္ဓနဲ့ခရစ်တော်ရဲ့ကျွန်တော်တို့တိုင်ပင်မှုပေါ့နော်ကျွန်တော်တို့ဘာသာခြားကိုကဲရတာမဟုတ်ကျွန်တော်ရဲ့တငယ်ချင်းကခရိယန်ဘာသာဝင်တယောက်ကျွန်တော်ကြတော့ဗုဒ္ဓဘာသာဝင်တယောက်အဲ့လိုမျိုးနောက်မှကျွန်တော်တို့ကတိုင်ပင်တာပေါ့ဖုန်းနဲ့နော်ဖုန်းတွေနဲ့အဲ့လိုမျိုး၄-၅ယောက်ရှိတယ်အဲ့ဒီအကြောင်းအရာကိုဒီနေ့ရှင်းပြမယ်နော်တချို့တွေကဒါကိုနားလဲတင်းတယ်ဆိုတော့ကျွန်တော်စိတ်ထဲမှာတွေးမိလို့တချို့လူတွေကဒီလိုထင်နေကြတာတွေအများကြီးရှိတယ်အခုကျွန်တော်ဗီဒီယိုလုပ်လိုက်တဲ့အချိန်မှာအောက်မှာ comment တွေကလည်းအဲ့ဒီအရင်ကျွန်တော်တိုင်ပင်တဲ့ကျွန်တော်တငယ်ချင်းနဲ့တိုင်ပင်တဲ့ပုံစံတပုံစံနဲ့တွေ့နေရတယ်တချို့တွေကနော်ဆိုတော့ကျွန်တော်တို့အရင်တိုင်ပင်တဲ့အကြောင်းကိုကျွန်တော်ပြောပြမယ်အဲ့ဒါတက်ရှင်းမှာတော့ကျွန်တော်တို့ဒီဖယားရဲ့သွေးအနေနဲ့ကြည့်မယ်ဆိုရင်နေပေါ်ဟာနဲ့နော်ဂေါ်ရခလူမျိုးတွေနေပေါ်ရဲ့သွေးအနွယ်တော့ဟုတ်တယ်ဒါပေမဲ့တရားအနေနဲ့ကြည့်လို့ဆိုတော့တော်ဝေးခဲ့တယ်ပေါ့ဘုရားသာသနာမှာနော်အိန္ဒိယနေပေါ်မှာလဲလူတွေကဗုဒ္ဓကိုလုံးမနီးမှာနော်လုံးမနီးမှာဘုရားအလောင်းဖွာတာတော့လုံးမနီးမှာဂေါ်တိတ်တာထမင်းသားဖွာတယ်လောက်ပဲသိတာဒါပေမဲ့ဘုရားဖြစ်ပြီးမှ45နှစ်ဘာဟောခဲ့တယ်ဆိုတာနေပေါ်နိုင်ငံမှာအိန္ဒိယနိုင်ငံမှာမတီးတဲ့လူကပုံများတယ်နော်မတီးတဲ့လူပုံများတယ်ဗုဒ္ဓလက်ထက်တော့မှာတော့နေပေါင်း900လောက်တော့တကယ်ကိုထွန်းကားသွားတာဒါပေမဲ့တဖြည်းဖြည်းနဲ့ဒီအတောကမင်းကြီးကသာသနာပြုဆေလူခဲ့တဲ့တန်ဃာတွေကနော်တခြားနိုင်ငံတွေမှာကျတော့သာသနာတွေပြန်ပွားပြီးမှအဲ့ဒီနေရာမှာကျတော့ပြန်အတ္တဝါဒပြန်လွှမ်းမိုးသွားတာဗုဒ္ဓမပွေးခင်အတ္တဝါဒရှိခဲ့တယ်ပြန်ဗုဒ္ဓပွင့်တော့အနတ္တဝါဒတွေနဲ့အကုန်လုံးထွန်းကားခဲ့တယ်နော်ပြီးတော့နောက်မှပြန်အတ္တဝါဒတွေတဖြည်းဖြည်းလွှမ်းမိုးလာတယ်ဒါကတော့ဓမ္မတာပါပဲနော်ယတနာအစစ်ကအမြဲတမ်းယတနာလောကကြီးမှာယတနာအစစ်ဆိုတာအမြဲတမ်းရှိတယ်ဆိုတာမျိုးတော့ဒါထုံးစံမဟုတ်ဘူးယတနာအစစ်ရှင်အဲ့ဒီပေါင်းကျင်မှာယတနာအတုတွေလည်းပေါ်လာမှာပဲနော်တခြားဘာသာတွေကိုအတုလို့ပြောချင်တာမဟုတ်ဒါဝါဒအရာပေါ့အနတ္တဝါဒဟောတယ်ဖျားပွင့်လာတဲ့အချိန်မှာတော့ဖျားကတခါတည်းဟောတက်တဲ့ပုံကုန်ဖြစ်တော့ဖျားဟောလိုက်တော့ဘယင်းတွေအစကိုယ်ကွယ်လာတယ်ပေါ့ဗျာဒါတော့တမိုင်းမှာဒီလိုပဲရှိတာကိုကျွန်တော်ပြောပြတာပေါ့နော်အဲ့လိုမျိုးတစ်ခါထက်နဲ့ကိုတိုင်း16တိုင်းမှာတစ်ခါထက်နဲ့ကိုအိန္ဒိယနိုင်ငံ16တိုင်းမှာတော်တော်လေးကိုနော်ဘာသာရေးထွန်းကားသွားတာပေါ့ဗုဒ္ဓသာသနာထွန်းကားပြီးမှတဖြည်းဖြည်းနဲ့ပြန်နော်တခြားနိုင်ငံတွေမှာကျတော့ဘာသာရေးပြင်ပေါ်အိန္ဒိယနိုင်ငံတွေမှာကျတော့6ကတ်သွားတာပေါ့ဗုဒ္ဓဘာသာကအနတ္တဝါဒကပျောက်တယ်လို့ဖြစ်ပြီးမှနော်ဗုဒ္ဓရုပ်ထုတော်တွေကိုတော့သူတို့ကနတ်အဖြစ်ကိုးကွယ်တာတွေပေါ့နော်နောက်မှပြန်ဒီလိုမျိုးမြန်မာထိုင်းတရုတ်ဂျပန်အဲ့လိုမျိုးဆရာတော်တွေပြန်သွားပြီးမှအဲ့ဒီဗုဒ္ဓရဲ့သမိုင်းနေရာတွေကိုပြန်ပြီးမှအိန္ဒိယအစိုးရနေပေါ်အစိုးရတို့နဲ့တိုင်ပင်ပြီးမှပြန်အဲ့ဒီဗုဒ္ဓရဲ့သမိုင်းတွေကိုဗုဒ္ဓနေရာအဖြစ်နော်အတိမပြုရတာပေါ့နော်လူတွေကဗုဒ္ဓရဲ့ဓာတ်ပုံတွေကိုတော့ဖယားအဖြစ်မသိတဲ့အဆင့်တော်ဖြစ်သွားတာဒါတော့တမိုင်းအရင်ရှိတယ်ထားလိုက်တော့နော်ဒါကျွန်တော်ကအဲ့လိုမျိုးဟိန္ဒူဘာသာဝင်အားနဲ့လာပေမဲ့ဒါပေမဲ့ဗုဒ္ဓကိုမသိခဲ့ဘူးနောက်မှနော်ကိုပါရမီကောင်းလို့ပဲပြောရမလားဆရာသမားတို့ရဲ့ကျေးဇူးကြောင့်ပဲပြောရမလားနော်နောက်ဆုံးတော့ဗုဒ္ဓကိုကောင်းစွာသိခွင့်ရတယ်ပေါ့ဒါတောင်ကျွန်တော်တို့အခုကပုထုဇဉ်အနေနဲ့ပဲသိနေသေးပါတယ်နောက်ထပ်အရိယာဖြစ်သိဖို့ကတော့တော်တော်လေးကိုအားထုတ်ရမှာဖြစ်ပါတယ်ဒါတော့နည်းနည်းမြင့်တဲ့အပိုင်းဖြစ်သွားပြီဘာပဲဖြစ်ဖြစ်ဗုဒ္ဓကိုလက်အုပ်တရားနဲ့လက်အုပ်ချီခွင့်ရတာကတကယ်ကိုကျင့်တတ်တာဒါတော့အပိုင်းတစ်ဖြစ်သွားပါပြီကျွန်တော်အပိုင်းနှစ်မှာကျွန်တော်နဲ့ခရိယန်ဘာသာဝင်တိုင်ပင်တဲ့
အကြောင်းပြောပြမယ်